ဟုတ်ကဲ့မင်္ဂလာပါမင်္ဂလာပါကိုမိုးဆက်လို့ခေါ်တယ်နော်ဟုတ်ကဲ့ပါကျွန်တော်ဟုတ်ကဲ့ကိုမိုးဆက်ကစာတိကဘယ်ကလဲစာတိကတော့ကျွန်တော်မွေးတာကတော့ရန်ကုန်မှာမွေးတယ်အော်ဟုတ်ပြီဒါပေမဲ့ကျွန်တော်ကြီးတဲ့အပိုင်းမှာတချို့တွေကနေဘက်မှာကြီးတာပါဟုတ်ဟုတ်ကဲ့ပါအခုကိုမိုးဆက်လက်ရှိကဘာလုပ်နေလဲကျွန်တော်ကလက်ရှိကတော့ကျွန်တော် Jesus Ministry မှာကျွန်တော်ကဦးဆောင်တဲ့ဟိုအမှုတော်ဆောင်တာပါဟုတ်ကဲ့ပါပါဝင်လို့ဆောင်နေပါတယ်ဟုတ်ကဲ့ပါဒီကိုမိုးဆက်ရဲ့ဒီအသက်တာထဲမှာလည်းသူသူဆန်းဆန်းတက်တေခံချက်တွေကျွန်တော်ကြားထားတာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ကိုမိုးဆက်အသက်တာမပြောင်းလဲခင်အသက်တာလေးနည်းနည်းပြောပြပေးပါလားဟုတ်ကဲ့ကျွန်တော်မပြောင်းလဲခင်အသက်တာဆိုရင်တော့ကျွန်တော်တို့ငယ်တဲ့အချိန်မှာတော့ကျွန်တော်အမေကရှမ်းပြည်ဘက်ကနေလာတယ်ဟုတ်ကဲ့လာတဲ့အချိန်မှာကျွန်တော်တို့ရဲ့အဖေကတော့သူကတော့စစ်မှုထမ်းဟောင်းဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါအဲဒါပေမဲ့ကျွန်တော်တို့လည်းဘုရားသခင်ကျေးဇူးတော်ကြောင့်ပဲကျွန်တော်အမေကတယောက်တည်းပဲကျွန်တော်မိသားစုကိုထိန်းသိမ်းစောင့်ရှောက်ခဲ့ရတယ်ဟုတ်ကဲ့ဆိုတော့တပည့်ကတော့ကျွန်တော်တို့ကအဖေကကျွန်တော်တို့ထားခဲ့တာပေါ့နော်ထားခဲ့ပြီးတော့နောက်အိမ်အောင်သူပြုတ်သွားတယ်ဟုတ်ကဲ့ပါအဲ့မှာကျွန်တော်တို့ကတော့အမေနဲ့ပဲအတူနေပြီးတော့အသက်ရှင်ကြီးထွားလာတယ်ဟုတ်ကဲ့အဲ့အချိန်မှာကျွန်တော်မပြောင်းလဲခင်အချိန်ဒီမှာဘုရားသခင်ကကျွန်တော်ငယ်ရွယ်တည်းကတော့ကျွန်တော်တို့ကိုဘုရားသခင်ခေါ်တယ်ပေါ့နော်ဟုတ်ကဲ့ပါအဲ့အချိန်မှာကျွန်တော်တို့အမေကလည်းမပြောင်းလဲသေးဘူးသူကလည်းအရင်တုန်းကတော့သူ့ရဲ့မိဘတွေကလည်းခရစ်တော်အကြောင်းကိုလီစုသာသနာအဖွဲ့တွေကနေပြောတဲ့အခါမှာသူတို့အချောင်းတော့ကြားခဲ့တယ်ဟုတ်ကဲ့ပါဒါပေမဲ့အဲ့ချိန်မှာသူမပြောင်းလဲသေးဘူးဟုတ်ကဲ့ပါမပြောင်းလဲဒါပေမဲ့အဲ့ချိန်ကနေတဖြည်းဖြည်းနဲ့ကျွန်တော်မမွေးခင်မှာဒီပြောင်းလဲလိုက်ပြီးတော့ဒီဖြူတို့တောင်ကူတို့မှာအဖေနဲ့လိုက်နေရင်းနဲ့နောက်ပိုင်းကျတော့ရန်ကုန်ကိုရောက်လာတယ်ဟုတ်ကဲ့ပါအဲ့ဒီအချိန်ထိဘုရားကိုသူမသိသေးဘူးဟုတ်ကဲ့ပါနောက်ဆုံးအဖေကနေပြီးတော့မှကျွန်တော်ကိုထားခဲ့တဲ့အချိန်မှာအမေကအဲ့တော့မှပဲပြန်ပြီးသူနောင်တရတယ်ပေါ့နော်။အော်ငါဘုရားကိုငါရဲ့မိဘတွေငါတို့ကြားခဲ့ရတဲ့သခင်ခရစ်တော်အကြောင်းကိုငါဘာမှအိုက်တိုက်အသက်မရှင်ခဲ့ဘူး။ဒါကြောင့်မလို့ငါအခုချိန်မှာတော့ငါပြန်ပြီးတော့အဲ့ဒီအတိုင်းကအသက်ရှင်ဖို့အတွက်လိုက်ရှာမယ်ဆိုပြီးသူကကျွန်တော်ငယ်တဲ့ချိန်မှာဘုရားကိုလိုက်ရှာခဲ့တယ်ဟုတ်ကဲ့ပါ။အဲ့လိုမျိုးသူရှာခါမှာအဲ့ချိန်မှာသူကမြောက်ကလာမှာနေတယ်။ဟုတ်ကဲ့။နေတဲ့သူ့တော့ဒေါ်ရှမ်းမလို့ခေါ်ကြတယ်ထင်တယ်လေ။ဟုတ်ကဲ့ပါ။အဲ့လိုနေနေသူလိုက်ရှာတဲ့ခါမှာကျွန်တော်တို့အဲ့ဆရာကြီးတခါတော့ဆရာကြီးဦးမြင့်လွင်ဟုတ်ကဲ့ပါဘက်လာနှစ်ချင်းအတင်းတော့မှအဲ့မှာသူရောက်ခဲ့ပြီးတော့မှအောင်ခဲ့တယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ချိန်မှာကျွန်တော်တို့ကတော့ငယ်ရတဲ့ချိန်မှာတော့ဘုရားကိုကောင်းကောင်းမသိကြဘူးဟုတ်ကဲ့မသိတဲ့ချိန်မှာကျွန်တော်တို့ငယ်ရတဲ့ဘဝကတော့အင်မတန်ခက်ခဲတာပေါ့ဆရာကြီးညီကောင်တော့5ယောက်ရှိတယ်ဟုတ်ကဲ့အမေတစ်ယောက်ကပဲပြုစုစောင့်ရှောက်ရတယ်ဟုတ်ကဲ့အကုန်ရှာဖွေကြွေးမွေးလောက်ကန်အားလုံးလောက်ရတဲ့ခါမှာအရန်ခက်ခဲတယ်ဟုတ်ကဲ့ပါဒါပေမဲ့ကျွန်တော်တို့ရဲ့အမေရဲ့အဲကောင်းတဲ့အချက်တစ်ခုကသူကဘာလုပ်ပြီလဲဆိုရင်ကျွန်တော်တို့ကိုဘုရားကျောင်းနေသွားဖို့အတွက်ပြင်ဆင်ပေးတယ်ဟုတ်ကဲ့ပို့ပေးတယ်ဒါလည်းမကောက်ဘူးနွေရာသီအချိန်မှဆိုရင်ကျွန်တော်တို့ကအလွတ်လွတ်ရတယ်အာဟုတ်ပြီနွေရာသီအချိန်ဆိုကျွန်တော်တို့ကကျွန်တော်အဲ့တော့မှတ်မိသေးတယ်ကျွန်တော်လေးတန်းဆောင်ဝဲဖြစ်ခဲ့ပြီးတဲ့အချိန်10နှစ်ရွယ်လောက်ပါဟုတ်ကဲ့ပါအဲ့အချိန်မှဘုရားကဘာပြင်ဆင်ပေးလဲဆိုတော့ကျွန်တော်ကိုဒီနွေရသည်မှာကျွန်တော်အလုပ်လုပ်ရတာဘာလုပ်ရလဲဆိုတော့ကျွန်တော်အဲ့တဲမှာအခုမြောက်ကလာအဝေးပြေကားကိတ်အောင်မင်္ဂလာအဝေးပြေကားကိတ်နားမှာဟုတ်ကဲ့ကျွန်တော်တို့စပယ်ချန်နေရှိတယ်ဟုတ်ကဲ့ပါအဲ့ချန်မှာကျွန်တော်စပယ်သွားသွားခူးရတယ်စပယ်ခူးရတယ်နောက်ပြီးအဲ့စပယ်တွေကိုကျွန်တော်ကညပိုင်းဆိုရင်စပယ်တွေတီးပြီးတော့မှမနက်ပိုင်းမှာကျွန်တော်က38လမ်းမြို့ရဲဈေးမှာဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဒါကကျွန်တော်တို့လုပ်ရတဲ့အလုပ်လေးပေါ့နော်အဲ့ချိန်မှာလေကျွန်တော်လည်းဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းနေအတော့တိတ်မသိသေးဘူးပေါ့နော်ဒါပေမဲ့ကိုကတော့လှုပ်ချင်တာကတော့ကြိုးစားပြီးလှုပ်ချင်တယ်ပြင်ဆင်ချင်တဲ့နှလုံးသားပဲရှိဟုတ်ကဲ့ပါအဲ့ချိန်မှာတော့ကျွန်တော်ကပြောင်းနေတဲ့အသက်တာတော့မဟုတ်သေးဘူးဟုတ်ကဲ့ပါဒါပေမဲ့ကျွန်တော်တို့ဘုရားကိုတော့ကြားနေကြပြီဟုတ်ကဲ့ပါအသက်တာတော့မပြောင်းဘူးဟုတ်ကဲ့ဒါပေမဲ့ကျွန်တော်ကတော့ဆူတောင်းနေငငယ်လေးကနေကျွန်တော်ကအဲ့လိုမျိုးဈေးရောင်းရတဲ့ခါမှာကျွန်တော်မနေ့ဆိုရင၄နာရီထားရတယ်ထားပြီးညတဲ့ကျွန်တော်ပန်းနေတီထားရတယ်ကိုမနေ့၄နာရီထားပြီးတော့မှဒါကမနေ့အစောကြီးမြောက်ကလာနေကျွန်တော်မြို့ထဲကိုကားလိုင်းကားစီးပြီးတော့ပန်းလိုက်ရောင်းရတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့အချိန်မှာကျွန်တော်မှတ်မိသေးတယ်ကျွန်တော်အဲ့ဒီအခုဒီ trader ရဲ့ mi point down လေးမှာဟုတ်ကဲ့ပါအဲ့ဒါကျွန်တော်ပန်းရောင်းတဲ့နေထားနဲ့ကျွန်တော်ရောင်းရတယ်ဩဆိုတော့ကားလမ်းပေးမှာလမ်းပေးမှာလည်းကျွန်တော်ဟုတ်ပြီအဲ့မှာမနေ့စောစောဆိုရင်တော့ကျွန်တော်လမ်းပေးမှာရောင်းတယ်ဟုတ်ကဲ့ရောင်းလို့အကယ်၍ပိုရဲဟာတွေရှိတယ်ဆိုရင်နည်းနည်းဈေးဖွင့်လာပြီလေ9နာရီလောက်ဆိုရင်တော့ကျွန်တော်38လမ်းဈေးမှာရောင်းဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ငငယ်တော့38လမ်းဈေးဆိုရင်အပြင်းတန်းပါလေဟုတ်ကဲ့ပါဈေးရှိဟုတ်ကဲ့ပါနည်းပိုင်းရောင်းလို့ရတယ်ဟုတ်ကဲ့ပါအဲ့လိုရောင်းပြီးရင်ကျွန်တော်ရောင်းပြီးသွားပြီဆိုရင်ပြန်တယ်ပြန်ပြီးတော့ကျွန်တော်တနေ့တာတော့ခဏအနားယူမယ်ပြီးရင်ကျွန်တော်နေ့ကင်း12နာရီဆိုရင်စပယ်ပြန်ခူးရတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်မှတ်မိသေးတယ်ဈေးလည်းရန်ပေါ်ပါတယ်ကျွန်တော်စပယ်ခူးရင်စပယ်အဖူးတစ်ထောင်ကိုဟုတ်ကဲ့ပမာငွေနဲ့ပြား90ရတယ်ဟုတ်လားပြား90ဟုတ်ပြီပြား90เนาะအဲ့ပြား90ပဲရတယ်အဲ့အချိန်မှာကျွန်တော်တရက်ကို
3000 လောက်တော့ ခူးတာ ပေါ့ ဟုတ်ကဲ့ ပါ တစ်ချက် ခွဲ လောက်တော့ တစ်ချက် ခွဲ ရတယ် ဟုတ်ပြီ ဟုတ်ပြီ အဲ့မှာ ကလေး ဘဝ မှာတော့ ကျွန်တော် အဲ့လို လုံဆောင် ခဲ့ရတယ် အဲ့လို နဲ့ နေရတဲ့ ခါမှာ ကျွန်တော် ရဲ့ ဆန္ဒ တစ်ခု ထဲ မှာ ပါရှိနေ ဆိုတော့ အဲ့မှာ ကျွန်တော် ဆန္ဒ တစ်ခု ရှိတာက ဘုရားကို တို့တော့ ကျွန်တော် ပြောင်း လဲတဲ့ အသက်တာ တော့ အဲ့ ချိန် တော့ အတိအကျ ပြောင်း လဲ ခြင်း ကို နားမလည် သေးဘူး ဟုတ်ကဲ့ ဒါပေမဲ့ ကျွန်တော် sanskrit တွေ တက် ထား ခဲ့တဲ့ အတွက် ကြောင့် မလို့ ကျွန်တော် စိတ် ထဲ မှာ ဘုရားကို ရှိရယ် အဲ့တနေ့ မှာ ကျွန်တော် အဲ့ ဒီပန်းရောင်းနဲ့အဲ့ဒီရုပ်ရှင်မီးပွိုင်တောင်းလေးမှာဟုတ်ကဲ့ပါပန်းရောင်းနဲ့ကျွန်တော်ပန်းလေးကားပြီးတော့မှဘုရားခင်ကျွန်တော်အင်မတန်ဆင်းရတဲ့အနေထားနဲ့ကျွန်တော်နေရတယ်ဒါပေမဲ့ဘုရားခင်ကျွန်တော်အသက်ကြီးလာတဲ့အချိန်ရောက်ရင်ကျွန်တော်ကုလို့မြို့ထဲမှာဒီလိုတိုက်ခန်းမျိုးလေးကိုကျွန်တော်နေချင်လိုက်တာလို့ကျွန်တော်ဟုတ်ကဲ့ပါတန်တာဖို့တယ်ပေါ့တန်တာခဲ့ပြီဟုတ်ကဲ့ပါ
ဟုတ်ကဲ့ပါဆရာဟိုနုကနေပြီးတော့မှကျွန်တော်တို့ဒီစံစာနေရာဒီစံစာတင်လာလုပ်တဲ့ခါကျွန်တော်ကအဲ့မှာသွားတက်ရင်းနေဟုတ်ပြီအဲ့မှာကျွန်တော်ပြောင်းလဲလာဟုတ်ကဲ့ပါနော်အဲ့မှာပြောင်းလဲခြင်းနဲ့ခရစ်တိုကိုလက်ခံရှိပြီးတော့မှအတိအကျသိလာပြီဟုတ်ကဲ့ပါအဲ့ချိန်နဲ့ကျွန်တော်ဒီလိုမျိုးနေထားရှိလာခဲ့တဲ့ဟုတ်ကဲ့ပါအဲ့ဒီမှာကျွန်တော်ရဲ့ငင်းငယ်တော့ကတော့အရန်ဆင်းရဲတယ်လို့ပြောမှာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့အခုဒီကိုယ့်ရဲ့ဘဝဒီပါခေါ်လဲဟိုအလူငွေထက်ဖို့တောင်မရှိဘူးဆိုဟုတ်ကဲ့ပါအဲ့လိုအခြေအနေမျိုးဖြတ်တန်းပြီးတော့ကျွန်တော်၈တန်း၉တန်းရောက်တဲ့အချိန်မှာပေါ့နော်ဟုတ်ကဲ့ပါ၉တန်းလောက်တက်ရောက်တဲ့အချိန်မှာစီးပွားရေးလည်းအရန်ခက်ခဲလာတယ်မိသားစုရဲ့လုပ်ငန်းကံကံနေရာပို့အဆင်မပြေချက်တဲလာတယ်ပေါ့နော်ဟုတ်ကဲ့အဲ့အချိန်မှာတော့ကျွန်တော်ကတော့ဘုရားကိုသိနေပြီပြောင်းလဲပြီးတော့မှအသင်းတော်ပါဝင်လှုပ်ဆောင်နေပြီဒါပေမဲ့ကျွန်တော်ကအရန်ဆင်းရဲတယ်ဆင်းတဲ့ခါမှာတော့ကျွန်တော်တွေလည်းဟိုဘယ်လိုဖြစ်မလဲတခါကျွန်တော်မှတ်မိသေးတယ်ပေါ့နော်ကျွန်တော်အဲ့တည့်ရက်မှာဆိုရင်ကျွန်တော်ကအလုံးတွေတပြားမှထည့်စရာမရှိဘူးဟုတ်ပြီငါးပြားတော့ထည့်စရာမရှိဘူးဟုတ်ပြီခါတိုင်းလို့ဆိုရင်တော့ငါးပြား၁၀ပြားတော့ဟုတ်ကဲ့ငါမှုတမတ်ပေါ့နော်ဒီလိုကကထည့်နိုင်သေးတယ်ဟုတ်ကဲ့ဒါပေမဲ့အဲ့ဒီနေ့မှာဆိုရင်တပြားမှကျွန်တော်ထည့်စရာမရှိဘူးဟုတ်ပြီထည့်စရာမရှိဘူးအဲ့ဒီမှာကျွန်တော်အမေကလည်းဘာမှထည့်စရာမရှိဘူးကျွန်တော်သားမိတွေဘုရားကျောင်းမှာထိုင်နေတဲ့အချိန်မှာအဲ့ဒါမှာဘာခံစားရလဲဆိုတော့အလုံးတွေလာကောက်တယ်ကောက်တဲ့အချိန်မှာကျွန်တော်ကလည်းခါတိုင်းဆိုတော့သားသမီးတွေဆိုတော့လူငယ်ထက်ကြမရှိမိဘကိုလည်းကြည့်မိတာပါအေးပါအေးပါကြည့်တယ်မိဘကလည်းကျွန်တော်သိတယ်သူကလည်းကိုယ်ပြန်ကြည့်နေတဲ့ချိန်မှာကျွန်တော်နားလေတယ်ဘာမှပေးစရာမရှိဘူးဟုတ်ကဲ့ပါအဲ့ချိန်မှာကျွန်တော်အရင်ခံစားရတယ်တပြားမှပေးစရာမရှိချိန်မှာကျွန်တော်တခါလေလက်ထဲမှာဆူတောင်းပြီးတော့မှဘုရားခင်ကျွန်တော်ရဲ့အသက်တာကဘုရားကိုယုံကြည်ပြီးတော့မှအသက်ရှင်ရပေမဲ့လောလောဆယ်ကျွန်တော်အခက်ခဲနေတဲ့ရင်ဆိုင်ရတယ်ကျွန်တော်ဘုရားရဲ့နိုင်ငံတော်ထဲမှာဘုရားခင်အတွက်အလှူငွေပေးစရာတစ်ချက်တစ်ပြားတောင်ကျွန်တော်မရှိတဲ့ဘဝကိုရောက်နေတယ်ဟုတ်ကဲ့ပါအဲ့ဒါနဲ့ကျွန်တော်ပြောဘုရားခင်ကျွန်တော်အခုအချိန်မှာကျွန်တော်အယံခံစားရတယ်ဘုရားခင်ကျေးဇူးတော်ကျွန်တော်ဆက်ချင်တယ်ဘုရားခင်အလှူငွေလည်းပေးချင်တယ်ဒါပေမဲ့ကျွန်တော်ပေးစရာမရှိဘူးကျွန်တော်ဘာပေးရမလဲဟုတ်ကဲ့ဘုရားခင်ကျွန်တော်မေးလိုက်ဟုတ်ကဲ့အဲ့ချိန်မှာကျွန်တော်နှလုံးသားထဲမှာဘုရားခင်ကစကားပြောတယ်မင်းပါရှိလေအဲ့ဆန်းကြီးတို့ကျွန်တော်လက်ထက်မှာလည်းကျွန်တော်ဘာမှမရှိဘူးဘာတစားတမှုရှိလိုက်ဘာမှမရှိဘူးပုံမှန်ပဲရှိတဲ့ကမှာဒါပေမဲ့ကျွန်တော်သိနေပါတယ်ဘုရားသခင်ကျွန်တော်မှာနှလုံးသားရှိတယ်ဟုတ်ကဲ့ပါကျွန်တော်ခံစားရတယ်ဟုတ်ကဲ့ဘာလို့ဆိုတော့ကျွန်တော်ခံစားနေရတာကဘုရားသခင်ကိုစိတ်နှလုံးအကျွေးမဲ့ကိုးစားပါဆိုတဲ့အရာကိုကျွန်တော်စကားပြောတတ်ကြဟုတ်ကဲ့ပါကမှာကျွန်တော်အဲ့ဒါမှကျွန်တော်သတိရပါတယ်အဲ့ဒီကမှာအလူငယ်ကောက်ဖို့တူများလာနေလာလဲကျွန်တော်ဘာမှထည့်စရာမရှိတဲ့ကမှာကျွန်တော်ရဲ့လက်ကလေးကိုကျွန်တော်ဆုပ်ပြီးနှလုံးသားထဲမှာကိုတော့ကျွန်တော်ရှိတာကတော့ဘုရားပေးတဲ့နှလုံးသားရှိပါတယ်အဲ့ဒီနှလုံးသားကဘုရားခင်အတွက်ကျွန်တော်စက္ကတ်ခြင်းနဲ့ဒီနှလုံးသားလေးပဲကျွန်တော်ထည့်စရာရှိတယ်ကိုတော့ဒါကြောင့်မို့အဲ့လည်းကျွန်တော်ပြန်ပြီးတော့မှလက်ကလေးကိုဆုပ်ပြီးတော့မှဘုရားခင်ဒီနှလုံးသားကိုကိုတော့အတွက်ကျွန်တော်ထည့်ပါတယ်ဟုတ်ကဲ့ပါဘုရားနိုင်ငံတော်အတွက်အဲ့ဒီနှလုံးသားကိုဘုရားခင်အသုံးပြုပါဆိုတော့မှကျွန်တော်ဆုပ်ပြီးတော့မှအလူငွေအိတ်တက်ကိုတော့ကျွန်တော်နှလုံးသားကိုထည့်တယ်ကိုတော့အလူထိုင်အသုံးပြုပါလို့ဟုတ်ကဲ့ပါစက္ကတ်ခဲ့တယ်ဟုတ်ကဲ့ပါအဲ့ချိန်မှာကျွန်တော်မြိတ်ကြီးကြားပြီးတော့မှခံစားနေရတယ်ဘာလို့ဆိုတော့အဲ့ဒီခံစားချက်ကကျွန်တော်အတွက်မမေ့နိုင်ဘူးမမေ့နိုင်တယ်အခုလည်းကျွန်တော်ပြောတဲ့ချိန်မှာကျွန်တော်ဟုတ်ကဲ့ပါပြန်ပြီးတော့မှဟုတ်ကဲ့ပါဒီအရာကိုပြန်ပြီးတော့တတိယဆက်တစ်ထက်တည်းပြန်ပြီးတော့ရရှိစီတယ်ပေါ့နော်ဒီလိုမျိုးအဲ့လိုခံစားရတဲ့ချိန်မှာနှလုံးသားအပြည့်နဲ့ကျွန်တော်အဲ့လိုမျိုးဘုရားအတွက်အလူငွေအိတ်ထဲကိုကိုယ့်ရဲ့နှလုံးသားလေးကိုစက်ကပ်ပြီးတော့ထည့်ခဲ့ပါတယ်ဟုတ်ကဲ့ပါအဲ့ဒီနောက်ပိုင်းရောကိုယ့်အသက်တာဘယ်လိုထူချာမှုရှိလဲအဲ့လိုစက်ကပ်ပြီးတဲ့အချိန်မှာကျွန်တော်ကဒီအရေးခင်းနေဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါအရေးခင်းနေဖြစ်တဲ့အချိန်မှာကျွန်တော်ကလည်းအကြောင်းအရင်တော့ကျွန်တော်အထက်ကနှစ်တကုံမြို့မှာမှကျွန်တော်ကျောင်းတက်ပြီးအဲ့ဒီတက်ပြီးတော့မှတစ်ခါပြန်ပြီးတော့ကျွန်တော်ကျောင်းထုတ်ပြီးတော့ကျောင်းထွက်ပြီးတော့ကျွန်တော်နယ်ဘက်ကိုရောက်သွားတာပေါ့နော်ကျွန်တော်တောင်ကြီးဘက်ကိုရောက်သွားတယ်တောင်ကြီးဘက်ကိုရောက်ပြီးတော့မှကျွန်တော်ဦးလေးတွေအိမ်မှာကျွန်တော်နေရင်းနဲ့ကျွန်တော်အလွတ်လုပ်တယ်ဒါပေမဲ့ဘုရားခင်ကပြင်ဆင်ပေးနေတဲ့တဖြည်းဖြည်းနဲ့ကျွန်တော်ကိုဟောတစ်ဆင့်ပြီးတစ်ဆင့်ဘုရားခင်က
ပို့ဆောင်နေပေါ့နော်ကျွန်တော်တောင်ကြီးမှာနေခဲ့တဲ့အချိန်မှာလဲကျွန်တော်တခြားအရာခက်ခဲတဲ့အလုပ်တွေလုပ်ခဲ့ရပါဘူးလူတွေနားမလဲခဲ့တဲ့အလုပ်ကျွန်တော်ဒီအသားရောင်းရတဲ့အလုပ်ပေါ့ဝတ်သားရောင်းတဲ့အလုပ်ကိုလုပ်ခဲ့တယ်ဟုတ်ကဲ့ပါအဲ့တော့လည်းကျွန်တော်ဝတ်သားရောင်းပြီးတော့မှလုပ်တဲ့အခါမှာကျွန်တော်ကုန်းကုန်းပြောရင်စရင်ကျွန်တော်တတ္တာကဝတ်ပေါ်ရတဲ့အဆင့်အောင်ရှိ
တော့မှာဟုတ်ကဲ့ပါတာဝင်ပြီးတော့ဟုတ်ကဲ့ပါဆန်စကူလေးတင်ပေးတယ်ဆန်စကူဆရာနေလဲကျွန်တော်တင်ပေးနေဟုတ်ကဲ့ပါအဲ့ချိန်မှာအချိန်ရတဲ့အချိန်လေးမှာကျွန်တော်ကသွားရောက်လှုပ်ဆောင်နေရင်းနဲ့ကျွန်တော်အဲ့မှာပုပ်အိုးတိုင်းသားတွေကိုဈေးရောင်းနေရင်းနဲ့ကျွန်တော်အင်္ဂလိပ်ဝင်ငှားဟုတ်ကဲ့ပါအဲ့ချိန်မှာဘာဖြစ်လဲဆိုတော့သူတို့ကကျွန်တော်စကားတစ်ခုပြောတယ်အဲ့စကားကိုကျွန်တော်မခံနိုင်ဘူးဘာလဲဆိုတော့နင်ဟာတဲ့သူတပားတွေကိုတဲ့တရားသမားတွေဝင်ငှနေပြီးတော့တဲ့နင်ဟာကြတော့တဲ့ဝတ်တက်တဲ့အလုပ်လုပ်နေတယ်အဲ့ဒီစကားကိုပြောတော့ကျွန်တော်အယားခံစားရတယ်ဓမ္မမိတ်ဆွေများကပြောလာတာသူကျွန်တော်တက်တဲ့ခံတဲ့ဒီတိုင်းသားတွေကကျွန်တော်အဲ့ဒီစကားပြန်ပြောရတော့ကျွန်တော်ဘုရားခင်ကိုစကားပြောရအောင်နော်ဘုရားခင်ဘုရားအသက်ရှိတဲ့ဘုရားဖြစ်တယ်ကျွန်တော်ကဘုရားအကြောင်းဝင်ငှနေပြီးတော့ပြဿနာကကျွန်တော်ကိုယ်တိုင်ကကောင်းတဲ့တတိယရှိဟုတ်ကဲ့လုကကျွန်တော်လုကဒီအသားရောင်းရတယ်ဆိုတော့အေးပေါ့ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲမြန်မာလူမျိုးတွေကြတော့ဒီလိုလုပ်ငန်းတွေကဟိုနေနေပေါ့နေနေကြတဲ့လုပ်ငန်းတွေဖြစ်တယ်ဟုတ်ကဲ့ပါသူတစ်ပါးအသက်ကိုတတ်တဲ့လုပ်ငန်းဆိုတာကမကောင်းတဲ့လုပ်ငန်းပေါ့နော်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဆူတောင်းတဲ့ဘုရားခင်ကျွန်တော်အဲ့လုပ်မလုပ်ချင်ဘူးဟုတ်ကဲ့ပါဘုရားရဲ့နာမလည်းဘုံတော်ရှုံချစရာဖြစ်တယ်ဟုတ်ကဲ့ပါအဲ့တော့ဘုရားခင်ကျွန်တော်ကိုအလုပ်တစ်ခုပေးပါအဲ့ဒီလုကကျွန်တော်ဖရားမှုတော်မှာလည်းပါဝင်နိုင်မယ်ဖရားသခင်ရဲ့ဘုန်းတော်နဲ့ထင်ရှားစေမယ်အလုပ်ပေးပါလို့ဆုတောင်းတဲ့ခါမှာဟုတ်ကဲ့ကျေးဇူးတော်ကြောင့်ပဲကျွန်တော်အဲ့တောင်ကြီးမှာကျွန်တော်အဲ့မှာကချင်တထေးတယောက်စီမှာကျွန်တော်သူနဲ့မိတ်ဆက်ပြီးတော့ဟုတ်ကဲ့သူ့အိမ်မှာကျွန်တော်ကလေးတွေကိုဆန်စကူတင်ပေးရဟုတ်ကဲ့ပါသားသမီးတွေတင်ပေးရပါတော့အဲ့ဒါကျွန်တော်စခုံဇော်ပေါက်လို့ခေါ်တယ်ဟုတ်ကဲ့ဇော်ပေါက်ပေါ့နော်ဟုတ်ကဲ့ပါတောင်ကြီးကအဲ့တော့အဲ့ဆရာဇော်ပေါက်စီမှာကျွန်တော်ကသွားတဲ့ခါမှာသူတနေ့ကျတော့ကျွန်တော်အဲ့လိုဆုတောင်းပြီးတော့မှကျွန်တော်အစာ3ရက်ရှောင်ပြီးတော့ဆုတောင်းတယ်ไอ้ต้งเนี่ยปีดาเนี่ยพญาทิงเปลี่ยนสินไปดิชัดๆแม้จนไอ้ตะบัดด้วยมาเว้ยอภิเษกยาได้บายาเลยสรไอ้นี่จนดิกระฉินตะเทยอ่ะจนพักกันมาตั้วมั้ยอ่าครับจอกตั้วตู้มั้ยครับไอ้แล้ว तू อ่ะหลุยงหลูดิอ่าๆไอ้แล้วยงจีตูแล้วผิดอ่ะมั้ยนับไปแล้วพญาก็ฉิดแต่ตู้ตู้หลูจินดิครับไอ้แล้วจนเราลาเมินดิไอ้แล้วญีนี่อ่ะลุกส่องได้มั้ยล่ะတကယ်တော့ပြောမယ်ဆိုတော့အများကြီးပေါ့နော်သူလည်းတကယ်ပဲဆူတောင်းနေတယ်သူကလည်းလူယုံရဖို့ဆူတောင်းတယ်ကျွန်တော်ကလည်းအလုပ်ရဖို့ဆူတောင်းတဲ့ခါဟုတ်ကဲ့ပါဘုရားကြီးဆိုတော့ကြောင့်သူ့အိမ်မှာကျွန်တော်တွေ့တဲ့ခါမှာအဲ့တော့ကျွန်တော်တို့နှစ်ယောက်အလုပ်ဖြစ်သွားတယ်သူကလည်းဆူတောင်းနေကျွန်တော်လည်းဆူတောင်းပြီးတော့အဲ့နဲ့ပဲနောက်နှစ်ရက်ဆိုရင်ကျွန်တော်တို့ကတောင်ကြီးကနေဖက်ကန်ကိုခီးစားပြီဟုတ်ကဲ့ပါအဲ့လိုမျိုးကျွန်တော်လှုပ်ဆောင်ခဲ့ရင်းနဲ့ဖက်ကန်မှာကျွန်တော်နနေနီပါလောက်ကြောက်တူးခဲ့တယ်ဟုတ်ကဲ့ပါအဲ့မှာကျင်းမှာကျွန်တော်ဥဆောင်ပြီးတော့ကျွန်တော်အဲကျွန်တော်ရဲ့လောပန်းတထေးနဲ့ကျွန်တော်လှုပ်လှုပ်ခဲ့တယ်ဟုတ်ကဲ့ဒါပေမဲ့ကျွန်တော်မှာတော့တခုတော့ရှိတယ်အဲ့လိုလှုပ်ဆောင်နေတဲ့အချိန်မှာကျွန်တော်တရက်မှာကျွန်တော်အဲ့မှာကျွန်တော်ကလည်းနားမလည်တဲ့ခါကျတော့မိုးတွင်းရောက်သွားတာပါမိုးတွင်းရှစ်လပိုင်းကျွန်တော်ရောက်သွားတဲ့အချိန်မှာအရန်ကြမ်းတမ်းတဲ့ရာသီဥတုကိုကျွန်တော်မခံနိုင်ဘူးကျွန်တော်ဖျားနာတယ်ဖျားနာပြီးတော့မှကျွန်တော်ဒေလူမျိုးပါဖြစ်သွားဟုတ်ကဲ့ပါအဲ့အချိန်မှာကျွန်တော်ဘာရှိလာလဲဆိုတော့ကျွန်တော်ဖျားခင်ကိုဆူတောင်းတယ်ဘုရားခင်ကကျွန်တော်အချိန်တွေကတော့တည်တော့မဲ့အချိန်တွေဖြစ်နေပြီဟုတ်ကဲ့ပါဘုရားခင်ရဲ့သတင်းကောင်းကိုကျွန်တော်ပြောချဖို့အတွက်ဘုရားခင်ကျွန်တော်ခံရတယ်လို့ကျွန်တော်ယုံကြည်တယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်အချိန်တွေကအခုမပြောနိုင်တဲ့အချိန်တွေဖြစ်နေပြီအကယ်၍ဘုရားခင်အလိုရှိတယ်ဆိုရင်ကျွန်တော်အသက်တာမှာဘုရားခင်အသက်ရှင်ခွင့်ပေးပါကျွန်တော်အဲ့မှာဟုတ်ကဲ့ပါဘုရားကဟိုမော်ဝမ်းအင်္ဂလိပ်အသင်းတော်မှာကျွန်တော်အဲ့အချိန်မှာပါဝင်တဲ့ခါဟုတ်ကဲ့အဲ့အသင်းတော်ဟာရှိတဲ့တင်တော်မာရဲ့အိမ်မှာပဲကျွန်တော်နေရတာเนาะခံလာတဲ့အချိန်ကသူတို့ပဲကြည့်ကြည့်တာဟုတ်ကဲ့အဲ့လိုနေပြီးတော့မှဆူတောင်းပြီးတော့မှအဲ့လိုဆက်ကတ်တဲ့အချိန်မှာဘုရားကအင်တာကောင်းမြတ်တယ်ဟုတ်ကဲ့ပါကျွန်တော်အဲ့ညမှာတေတော့မလို့လို့ဖြစ်နေတဲ့အချိန်ကနေဘုရားကကျွန်တော်ကျမ်းမာခြင်းပြန်ပေးလာဟုတ်ကဲ့ပါကျွန်တော်3လလောက်လဲသွားတယ်ဒါပေမဲ့ကျွန်တော်ပြန်ပြီးတော့ကျမ်းမာလာတယ်3လလောက်ပြီးတဲ့အခါမှာကျွန်တော်ပြန်ပြီးကောင်းကောင်းမွန်တဲ့အလုပ်ပြန်လုပ်လို့ဟုတ်ကဲ့ပါဒါနဲ့တခါပြန်ပြီးတော့ကျွန်တော်ရဲ့တထေးစီမှာကျွန်တော်ပြန်ပြီးတော့အဲ့3လပြီးတဲ့အခါမှာအလုပ်ပြန်ဝင်နိုင်တယ်ဟုတ်ကဲ့ပါအဲ့လာနဲ့ကျွန်တော်စတိုက်ဖြစ်သွားတယ်အဲ့နောက်ပိုင်းဆိုကျွန်တော်ပြားနာတာလုံးဝမရှိဘူး။အာမင်အာမင်။ဘုရားခင်ကကျွန်တော်ကိုကြမ်းမာခြင်းပေးတဲ့နောက်ပိုင်းဆိုရင်ကျွန်တော်နှစ်နှစ်ကြောက်တူးတဲ့အချိန်မှာကျွန်တော်မှာပြားနာတဲ့ဝေဒနာမခံစားရဘူး။ဟုတ်ကဲ့ပါ။ဘုရားခင်ကောင်းမြတ်ခြင်းခံစားရဟုတ်ကဲ့ပါ။အဲ့လိုမျိုးဟုတ်ကဲ့ပါ။ခံစားပြီးတဲ့အချိန်မှာတဆင့်ပေါ့နော်ဘုရားခင်ကအဲ့ဒါပြီးတဲ့အခါမှာကျွန်တော်အဲ့တော့ကြောင်းထွက်ထားတော့ဆယ်တန်းမအောင်သေးဘူး။ဟုတ်ကဲ့။ကျွန်တော်ဆယ်တန်းတန်းလန်းနဲ့ပဲအရေးခင်းနေကြောင်းပိတ်တဲ့အချိန်88 89ပေါ့နော်။ဟုတ်ကဲ့ပါ။အဲ့လိုပြီးတဲ့အခါမှာကျွန်တော် 90-91 ပညာသင်နှစ်မှာကျွန်တော်ကြောင်းပြန်တက်ချက်တယ်။ဟုတ်ကဲ့ပါ။ကျွန်တော်ဘုရားခင်ဆုတောင်းတယ်ကျွန်တော်အရင်ခက်ခဲပါတယ်အဲ့အချိန်မှာလဲကျွန်တော်ဆရာသမားကလဲသူလုပ်ငန်းဒီကြောက်
ตู่ดาไม่เอาเหมือนบ่เนาะไม่เอาเหมือนแล้วก็ตูก็เลยเปลี่ยนน้ํามั้ยสวยตูมันทะเลก็เปลี่ยนอืมอันนั้นเราก็တော့มันทะเลเปลี่ยนไล่ตัวเลยพี่แล้วเราก็เตี่ยวแท้พากันก็เปลี่ยนตัดละโอเคเปลี่ยนตัดไล่พี่แล้วเราเหมือนเล่นเช็คก็เราเราพยายามปิดสินะท้ายเราအလုပ်တစ်ခုလုပ်ပြီးတော့ကျွန်တော်ကြောင်းပြတ်တက်မယ်။ဟုတ်ကဲ့။ကျွန်တော်မဖွင့်ခင်ရသည်လေးမှာကျွန်တော်အလုပ်လုပ်အောင်မယ်လို့ကျွန်တော်ဆွတ်တောင်းပြီးတော့ဟုတ်ကဲ့ပါ။ကျွန်တော်တက်လာတယ်။ပြီးတော့ကျွန်တော်အဲ့မှာနေစားလုပ်တယ်။နောက်ကျွန်တော်အဲ့မှာကျင်းထဲမှာလုပ်ရင်းနဲ့ကျွန်တော်ပြီးတော့ကြောင်းဖွင့်တဲ့ရသည်ရောက်တဲ့ခါမှာဟုတ်ကဲ့ပါ။ကျွန်တော်ရန်ကုန်မြောက်ကလောင်ပြန်လာပြီးတော့ကျွန်တော်အဲ့မှာကျွန်တော်ကြောင်းပြန်လာတက်ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။အဲ့ချိန်မှာလည်းကျွန်တော်အရန်ခက်ခဲတယ်။ကျွန်တော်ကြောင်းပြန်လာတဲ့ချိန်မှာတော့ကျွန်တော်မှာပတ်စံတစ်နှစ်လုံးစာဆိုလို့ပတ်စံ1500ပဲရှိဟုတ်ကဲ့ပါ1500ဆိုကျွန်တော်လမ်းစိတ်တွေနေပိုင်းနဲ့ပြန်ပြီးရှင်းလိုက်တဲ့အချိန်ရောက်တော့ကျွန်တော်မှပတ်စံ200လောက်ပဲကျန်ဟုတ်ကဲ့ပါကျွန်တော်ဖက်ကနေဆင်းလာပြီဟုတ်ကဲ့အဲ့လိုအချိန်လေးနဲ့နေရတယ်ဒါပေမဲ့ကျွန်တော်ဘုရားသခင်ကိုယုံကြည်တယ်ဘုရားသခင်ကကျွန်တော်ဘဝကိုတစ်ချိုးပြောင်းလဲခြင်းကိုပေးမယ်ဆိုတော့ကျွန်တော်ယုံကြည်ဟုတ်ကဲ့ပါဒါပေမဲ့ကျွန်တော်အသက်တာမှာဘုရားသခင်ကဘာပြောလဲဆိုတော့ရောသက်ကဲ့သို့ပဲဘုရားအမှုတော်ဆောင်ရွက်ခြင်းနောက်ပြီးတော့စီးပွားရေးလုပ်ငန်းတွေနဲ့လည်းဘုရားသခင်ကအသုံးပြုမယ်ဆိုတော့စကားပြောခြင်းကိုကျွန်တော်ခံစားရတယ်ခံစားရတဲ့အခါမှာကျွန်တော်ကိုကျွန်တော်ဒါဆိုရင်ကျွန်တော်ကဘုရားအသုံးပြုမယ်လို့ဘုရားသခင်သုံးမယ်ဆိုတော့လက်တလုံးမှာတော့ကျွန်တော်တခြားစီပဲဘောနော်အချိန်တွေကကိုကလုံးဝအချိန်တွေမရှိတဲ့အနေထားဖြစ်နေဟုတ်ကဲ့ဒါပေမဲ့ဘုရားသခင်ကျွန်တော်ကိုဆူတောင်းမှာဆက်ကပ်ပြီးတော့ကျွန်တော်ဒီစူးစားပါဟုတ်ကဲ့ပါစကားကိုပြောလာတဲ့ခါဟုတ်ကဲ့ပါကျွန်တော်10ရက်ကို2နှစ်ကျွန်တော်ကြောင်းမနေဘဲနဲ့နေရတဲ့အချိန်ကနေပြန်လာဖြည့်တယ်ဟုတ်ကဲ့ပါ10ရက်ပြန်လာတက်ဖြည့်တဲ့ခါမှာကျေးဇူးတော်ပဲကျွန်တော်တစ်နှစ်ချင်းနဲ့မှပဲအောင်မြင်ရတဲ့ခွင့်ရတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပြီးတော့မှဘုရားသခင်ကကျွန်တော်ကိုအဲဆယ်ရက်အောင်ပြီးတဲ့ခါမှာလဲကျွန်တော်ပြန်ပြီးတော့စံစာကြောင်းကျွန်တော်3နှစ်ပြန်တက်ရဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမျိုးကျွန်တော်တက်ပြီးတဲ့အချိန်မှာကျွန်တော်ဘာဖြစ်လာလဲဆိုတော့ကျွန်တော်စဉ်းစားတယ်ကျွန်တော်ရဲ့အနာဂတ်ကိုစဉ်းစားတယ်ပေါ့နော်ဘုရားသခင်ပြင်ဆင်ပေးမဲ့ယူပါရုံကိုကျွန်တော်ရောက်ဖို့အတွက်ဘာလုပ်ဆောင်ရမလဲဟုတ်ကဲ့ပါအဲ့လိုစဉ်းစားတဲ့ခါမှာကျွန်တော်ပုံမှန်ဘွဲ့တစ်ခုအနေနဲ့ကျွန်တော်ရရင်တော့ကျွန်တော်ရမယ်ဒီဝိစာတိတ်ပံဘွဲ့နေနေတော့မြန်မာပြည်မှာကျွန်တော်လုပ်ငန်းကောင်းကောင်းလုပ်ဖို့အတွက်တိတ်မမြင်ဘူးဟုတ်ကဲ့နောက်ရောက်ဖို့အခွင့်လည်းနည်းတာပေါ့အဲ့တော့ကျွန်တော်ဆူတောင်းတဲ့ခါမှာဘုရားသခင်ကျွန်တော်လမ်းတစ်ခုဖွင့်ပေးတယ်ဘာဖွင့်ပေးလဲဆိုတော့အဲ့ဒီချိန်မှာကျွန်တော်မြန်မာပြည်မှာဒီ visit မြန်မာကြီးရဆိုပြောလေဒီမြန်မာခီးသွားနှစ်ဆိုတော့အရန်ခစ်စားလာဟုတ်ကဲ့ပါအဲ့ချိန်မှာကျွန်တော်ဖျားတဲ့စကားပြောတယ်တခြားသောဘာသာစကားတခုကိုသင်ပြီးတော့ကျွန်တော် tourist guide လုပ်ပါလားဆိုတဲ့စကားကိုပြောခြင်းဟုတ်ကဲ့ပါအဲ့ဒါကျွန်တော်ဆူတောင်းတယ်ဖျားခင်ကျွန်တော်ရဲ့အတိုင်းဝိုင်းဟာပညာတက်လဲတိတ်မရှိဘူးဟုတ်ကဲ့ပါအခြေခံလည်းမရှိဘူးဟုတ်ကဲ့ background ကလည်းကျွန်တော် guide လုပ်မဲ့သူလည်းမရှိဟုတ်ကဲ့ပါကျွန်တော်တယောက်တည်းရုံးကန်ရတယ်ဟုတ်ကဲ့ဖျားခင်ကပဲကျွန်တော်ရဲ့background ဖြစ်ဟုတ်ကဲ့ပါဒါကြောင့်ဘုရားကိုပဲအားကိုးတယ်ဘုရားရှင်ကျွန်တော်ဘာလုပ်အောင်လဲကျွန်တော်ပေးပါပြောပါလို့ပြောတဲ့ခါမှာကျေးဇူးတော်ပဲကျွန်တော်အဲ့ဒီမှာဒီ interview ဝင်ခွင့်လျှောက်လာရယူပြီးကျွန်တော်ဖြေလိုက်တယ်ဖြေပြီးတော့မှကျွန်တော် speaking တွေပဲတက်ပြီးတော့မှလုပ်တဲ့ခါမှာကျွန်တော် 96 မှာကျွန်တော်အဲ့ guide တင်လာလက်မှတ်ရပြီးကျွန်တော် guide လုပ်တာပေါ့နော် guide လုပ်ရတာဟုတ်ကဲ့ပါနော်အဲ့ဒီနေရာမှာအဲ့လိုလေးဘုရားရှင်စပြီးတော့အခြေခံပေးလာတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ချိန်မှာကျွန်တော် shoot down လဲဘုရားခင်ကျွန်တော်ကအခိုက်အသစ်တွေဆိုတော့ညာဝင်လို့ခတ်တာပေါ့နော်ဟုတ်ကဲ့ပါတိုးဖို့ခတ်တာပေါ့ဘာလို့ကိုအတွေ့အကြုံအများကြီးလို့ဒီဟုတ်ကဲ့ဟုတ်ကဲ့ဒါပေမဲ့ဘုရားရှင်ကောင်းမြတ်တယ်ကျွန်တော်ဆူတောင်းပြီးတော့လှုပ်ဆောင်တဲ့ကောင်မထင်မှတ်ပဲနဲ့ဘုရားရှင်ဘယ်လိုလမ်းပြလဲဆိုတော့ကျွန်တော်ကိုအဲ့ဒီမှာဂျာမန်ကုမ္ပဏီမှာကျွန်တော်စပြီးတော့အလုပ်လုပ်ပါတယ်ဟုတ်ကဲ့ပါအဲ့တော့အဲ့ကုမ္ပဏီကတော့ Insight မြန်မာဆိုပြီးတော့ဟုတ်ကဲ့ပါအခုကတော့ကျွန်တော် Deepam Travel နဲ့အတူတူပဲပေါ့နော်ဟုတ်ကဲ့အဲ့မှာကျွန်တော်ကိုအလုပ်ရဖို့အတွက်ပြင်ဆင်ပေးတဲ့ခါမှာကျွန်တော်ဆူတောင်းတာပထမဆုံးအလုပ်ကျွန်တော်တို့ပထမဆုံးအလုပ်ကကျွန်တော်ဒေါ်လာနဲ့ရတဲ့အလုပ်ကိုဘုရားသခင်စပြီဟုတ်ကဲ့ပါဟုတ်ကဲ့ပါဘုရားကောင်းမြတ်ခြင်းဟုတ်ကဲ့ပါအဲရတဲ့ခါနေတဆင်းဆင်းနဲ့ကျွန်တော်တိုးတက်လာပြီးတော့ကျွန်တော်နှစ်နှစ်အဲ့မှာအလုပ်လုပ်ခဲ့တယ်နောက်ပြီးတော့ဘုရားသခင်ကျွန်တော်ကိုဒီ tourist guide လုပ်တဲ့လုပ်ငန်းလေးတွေပို့လာတယ်ပေါ့နော်အဲရနေတစ်ပြေးပြေးနဲ့ဘုရားသခင်ပို့ဆောင်လာခဲ့ဟုတ်ကဲ့ပို့ဆောင်လာတဲ့အခါမှာကျွန်တော်ပြန်ပြီးတော့ပြောရမယ်ဆိုရင်အဲရနေကျွန်တော် guide လုပ်နေရင်းနဲ့ကျွန်တော်အဲ့မှာမိတ်ဆွေတယောက်ကျွန်တော်ရဲ့ဆရာသမားတယောက်ကိုကျွန်တော်တွေ့တယ်တွေ့တဲ့အခါမှာအဲ့ဂျမန်မျိုးသားတယောက်ကလည်းသူကလည်းလူမျိုးရေးလုပ်ငန်းတွေနဲ့မြန်မာပြည်မှာရှိတဲ့ကလေးတွေကိုကူညီထောက်ပံ့ခြင်းနဲ့ဟုတ်ကဲ့ပါအဲ့လိုလုပ်ခြင်းနဲ့ဆိုတဲ့အခါမှာကျွန်တော်ကိုကမ်းလှမ်းလာတဲ့အခါမှာဒါနဲ့ကျွန်တော် guide လုပ်ကိုနားလိုက်တယ်ဟုတ်ကဲ့ပါနားပြီးတော့လူမျိုးရေးလုပ်ငန်းမှာကျွန်တော်ဝင်လုပ်တယ်ဟုတ်ကဲ့ပါဘာလို့ဆိုကျွန်တော်လည်းဝမ်းသာတယ်ဘာလို့လဲဆိုကျွန်တော်ကအသင်းတော်မှာငကိုယ်တည်းကဒီတခြားသောသူတွေကိုကျွန်တော်ပြုစုရမယ်အငွေစုံတဲ့သူတွေပြုစုမယ်ဆိုတဲ့လုပ်ငန်းနဲ့ကျွန်တော်လုပ်ခဲ့တဲ့အချိန်ကလည်းအခုကကျွန်တော်တို့အခွင့်အရေးရလာတာဒါနဲ့ကျွန်တော်စတင်ပြီးတော့ဒီမြန်မာနိုင်ငံအလဲပြားလေပိုင်းဒေတာမှာဖြစ်တဲ့ကျွန်တော်တို့ပကံဒေတာမှာကျွန်တော်စတင်ပြီးတော့စတင်ကြောင်းနေစောက်တဲ့အလုပ်ကိုလုပ်ခဲ့တယ်ဟုတ်ကဲ့ပါကျွန်တော်အဲ့အနေပြီးမှကျွန်တော်ကဦးဆောင်ပြီးတော့လုပ်တဲ့စတင်ကြောင်းနေစောက်ခဲ့တဲ့အခုချိန်ကြီးလည်းကျွန်တော်စောက်နေတာဖြစ်တယ်ဟုတ်ကဲ့ပါဆောက်ပြီးတော့ဘုရားသခင်ကျေးဇူးတော်ကြောင့်ကျွန်တော်တို့အကြောင်းရွာတွေတော်တော်များများမှာ
မူလာရန်ဆင့်အလယ်ရန်ဆင့်နောက်ပြီးအထက်တန်းကျောင်းအဆင့်တွေမှာတော့ကျွန်တော်ဆောက်လုပ်လှူဒန်းပြီးတော့မှအဲ့ဒီလူငွေလုပ်ငန်းတွေပညာရေးပိုင်းကဟုတ်ကဲ့ပါပါဝင်လှုပ်ဆောင်ခဲ့ရဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့ဒီတစ်ချိန်ထဲမှာပဲဘုရားသခင်ကျွန်တော်ပြင်ဆင်ပေးလာတယ်ဘာပေးလာလဲဆိုတော့အဲ့လိုမျိုးကျွန်တော်လူငွေလုပ်ငန်းတွေလုပ်ရင်းနဲ့လည်းကျွန်တော်ဘုရားသခင်နဲ့အမှုတွေမှာပါဝင်လာတယ်ပြီးတော့ကျွန်တော်စီဝိုင်းလုပ်ငန်းတွေလည်းလုပ်တယ်ပေါ့နော်ဟုတ်ကဲ့ပါစားတောက်ဆိုင်တွေလည်းလုပ်တယ်နောက်ပြီးတော့ကျွန်တော်ဘုရားသခင်ပြင်ဆင်ပေးတဲ့အရာမှာကျွန်တော်တခုကျေးဇူးတော်ချီးမွမ်းမယ့်အရာကကျွန်တော်ညီလုပ်ငန်းတွေပေါ့နော်ချိန်ချမြေလုပ်ငန်းတွေဆိုကျွန်တော်အထက်မှာကျွန်တော်အရင်ဒီခိုင်းလုပ်တဲ့အကျွန်တော်ပတ်စံနည်းနည်းရတဲ့အချိန်မှာကျွန်တော်ဆူတောင်းတယ်ဘုရားသခင်ကျွန်တော်ဘာအလုပ်လုပ်ရမလဲကျွန်တော်တခြားသောသူတွေလိုလဲဟိုကားဝယ်ဖို့ပျော်ပျော်ပါပါနေဖို့လဲကျွန်တော်စိတ်ဝင်စားဟုတ်ကဲ့ကျွန်တော်ကဘုရားရဲ့နိုင်ငံတော်ထဲမှာဘာလုပ်ရမလဲကျွန်တော်ဘုရားကိုဆူတောင်းတဲ့အခါမှာဘုရားသခင်ကျွန်တော်ဘာပြင်ကြံ့ပြေးလဲဆိုတော့ဘုရားသခင်ကျွန်တော်ဖွင့်ပြတာကအင်ချမ်းမြေဟုတ်ကဲ့ဒီကွက်တွေဝယ်ဖို့ပဲကျွန်တော်ခွင့်အဲ့ချိန်မှာကျေးဇူးတော်ပဲကျွန်တော်ညချို့နေရာလေးတွေမှာကျွန်တော်မှပစံ70သိန်းရှင်ကျွန်တော်70သိန်းတန်လို့ဝယ်ထားတယ်။ဒါပေမဲ့လူတွေကတော့မသိဘူးပေါ့လေ။ကျွန်တော်လည်းထားထားလိုက်တယ်။ဒါပေမဲ့ဘုရားသခင်ကကောင်းချီးပေးလာတဲ့အခါမှာဟုတ်ကဲ့။အဲ့ဒီအရာတွေကဘုရားသခင်အများကြီးတူပွားလာတာ။ဟုတ်ပြီ။ဟုတ်ပြီ။ဆက်ပေးလာတယ်။ဒါနဲ့တနေ့တခြားကျွန်တော်ရဲ့အသက်တာထဲမှာဘုရားရဲ့ကောင်းချီးမင်္ဂလာတွေကတစ်ခုပြီးတစ်ခုပြီးတစ်ခုဘုရားသခင်ကပြည့်စုံနေတာ။ဟုတ်ကဲ့ပါ။အဲ့တော့ကျွန်တော်လည်းလုပ်ငန်းလုပ်ရတဲ့အခါမှာအများကြီးဘုရားသခင်တို့ချေလာနိုင်တဲ့အခွင့်ပေးလာဟုတ်ကဲ့ပါဘုရားရဲ့ကြည်စွာကြောင့်ဒီလုပ်ငန်းတွေလှုပ်လာခဲ့ရတယ်နောက်ပိုင်းကျတော့ကျွန်တော်ဒီစားတောက်ဆိုင်လုပ်ငန်းတွေနဲ့ကျွန်တော်လှုပ်ဆောင်ခဲ့ရတယ်ပြီးတော့မှကျွန်တော်ကပြန်ပြီးတော့မှပြန်စဉ်းစားလာတဲ့ကမှာဘုရားငင်ကျွန်တော်ကောင်းကြီးမြင်လေအတော်အတန်ပေးလာခဲ့တယ်ဟုတ်ကဲ့ဟောကျွန်တော်တခုတသက်ခံကျင်တာရှိသေးတာကဘာလဲဆိုတော့ကျွန်တော်အခုကျွန်တော်အရင်ပြောလိုက်တဲ့မှာကျွန်တော်ပန်းရောင်းတော့ဟုတ်ကဲ့ကျွန်တော်ပန်းကုန်းတွေကိုကင်ပြီးတော့ဆူတောင်းခဲ့တယ်မြို့ရဲ့အဲ့ဒီလိုအခန်းမျိုးလေးမှာနေကျင်တယ်လို့ဆူတောင်းတဲ့အခါဟုတ်ကဲ့ဘုရားကျေးဇူးတော်ကြောင့်ပဲ2000ခုနှစ်မှာကျွန်တော်အဲ့ဒီဒီတိုက်ခတ်တက္ကံကိုကျွန်တော်မြို့ထဲမှာနေဖို့အတွက်အခွင့်အရေးရလာဟုတ်ကဲ့ပါကျွန်တော်အဲ့တက္ကံကိုသွားကြည့်တယ်ဝယ်ဖို့အတွက်ဘုရားကပြင်ဆင်ပေးတော့ကျွန်တော်ဝယ်လိုက်ရတယ်ဟုတ်ကဲ့အဲ့ဒီကကျွန်တော်မြို့ထဲဆုလိဘုရားလမ်းမှာပဲဟုတ်ကဲ့ကျွန်တော်တက္ကံနေရာရတယ်ဟုတ်ကဲ့အဲ့တော့အိမ်နံပါတ်180ဆုလိဘုရားလမ်းကျွန်တော်တတိယတက်မှာကျွန်တော်ဟုတ်ကဲ့ဝယ်လိုက်ရတယ်အဲ့တော့ဒီကျေးဇူးတော်ချင်းမွန်ပဲလုပ်တယ်ပေါ့နော်တက်ခန်းကျေးဇူးချင်းမွန်မလုပ်တဲ့အချိန်မှာကျွန်တော်ဝရန္တာလေးမှာအပြစ်ထွက်ပြီးတော့မှမတ်တရက်နေတဲ့အချိန်မှာတန်ရှင်းသောမြတ်တော်ဖျားကျွန်တော်စကားပြောဘာပြောလဲဆိုတော့မင်းမှတ်မိလားကျွန်တော်မေ့နေပြီတကယ်တော့ဟုတ်ကဲ့မင်းမှတ်မိလားတဲ့မင်းစပယ်ပန်းကုန်းတွေကင်ပြီးတော့မင်းဆူတောင်းခဲ့တဲ့အရာလေးတဲ့ဒီမျိုးတဲ့အခန်းမှာဒီလိုအခန်းလေးမှာနေချင်လိုက်တာလို့မင်းဆူတောင်းခဲ့ပြီးတော့လက်ကလေးထိုးခဲ့တဲ့အရာကိုမင်းမှတ်မိလားဟုတ်ကဲ့ပါကျွန်တော်အဲ့ဒီမှာအရန်ပြန်ပြီးတတိယလာဟုတ်ကဲ့ပါကျွန်တော်လက်ကလေးလို့ထိုးလိုက်တဲ့အခန်းကအခုကျွန်တော်နေနေတဲ့အခန်းပဲဖြစ်အာမင်အာမင်ဘုရားအရန်ကောင်းအာမင်အာမင်အဲ့ကျွန်တော်မျက်ရည်ကျလာဘုရားသခင်ကျေးဇူးတင်တယ်ကျွန်တော်ရဲ့ငငယ်ကဘုရားကိုကျွန်တော်တတ်တာခဲ့တဲ့အရာလေးကိုဘုရားသခင်လက်တွေ့အကောင်နဲ့ခေါ်တဲ့ဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့မမေ့နိုင်တဲ့အရာလေးပေါ့နော်ဟုတ်ကဲ့ပါဆိုတော့အဲ့ဒီနေရာမှာဘုရားသခင်ကအဲ့ဒီအခွင့်အရေးကိုပေးခဲ့တယ်ဟုတ်ကဲ့ပါဒီတွေ့လဲကျွန်တော်ဘုရားရဲ့ကျေးဇူးတော်ချီးမွမ်းတယ်ဟုတ်ကဲ့ပါနောက်ပြီးတော့ကျွန်တော်လှူဆောင်တဲ့အခါမှာလည်းခုနကကျွန်တော်ဘုရားသခင်ကိုမိမိရဲ့နှလုံးသားအကျွင့်မဲ့လေးနဲ့ရှိသမျှကိုပေးဆက်တဲ့အပေါ်မှာဘုရားသခင်ကပြစ်မထားဘူးဆိုတာဟုတ်ကဲ့ပါခံစားရတယ်ဟုတ်ကဲ့ပါဘုရားသခင်ကကျွန်တော်ကိုတမဟုတ်ချင်းရော့ဘုတ်ဆိုပြီးတော့မပေးဘူးမပေးပါဘူးဟုတ်ကဲ့ဒါပေမဲ့တစင့်မီတစင့်ဘုရားကကျွန်တော်တုံ့တင်ပေးလာတယ်ဟုတ်ကဲ့ပါတစင့်မီတစင့်တုံ့တင်ပေးတဲ့အခါမှာကျွန်တော်ရဲ့အသက်တာထဲမှာဘုရားရဲ့ပို့ဆောင်ခြင်းတစ်ဆင့်ရလာတဲ့ခါမှာဘုရားရဲ့ကောင်းကြီးမင်္ဂလာနဲ့ဘုရားသခင်ကအများကြီးဟုတ်ကဲ့လုပ်ငန်းလုပ်ဆောင်နိုင်တဲ့အခွင့်ကိုပေးလာတယ်စီဝဲလုပ်ငန်းကျွန်တော်လုပ်ဆောင်နိုင်လာတယ်ဒါနဲ့မကဘဲနဲ့နောက်ပိုင်း2011ခုနှစ်ရောက်တဲ့အချိန်မှာကျွန်တော်အသက်တာထဲမှာဘုရားသခင်ကျွန်တော်ပြန်ခေါ်တယ်ဟုတ်ကဲ့ပါစီဝဲလုပ်ငန်းထဲမှာပဲကျွန်တော်အချိန်မြင့်နှစ်နေဖို့အတွက်ဘုရားသခင်ကကျွန်တော်ကိုအိုက်ထက်သူ့ရဲ့လုပ်ငန်းကိုလုပ်ဆောင်ဖို့အတွက်ပြန်ပြီးကျွန်တော်ခေါ်လာဟုတ်ကဲ့ပါအဲ့ချိန်မှာကျွန်တော်ပြန်ဆက်ကတ်တယ်။အင်းနဲ့လည်းကျွန်တော်ခေါ်တယ်။ဒါပေမဲ့ကျွန်တော်လည်းခေါင်းမာနေ။စီပွားရေးကိုပို့အားတန်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။တော့ဘုရားသခင်ကကျွန်တော်ကိုပြန်ခေါ်တဲ့အချိန်မှာကျွန်တော်ဘုရားသခင်ကကျွန်တော်ကိုအကြောင်းအရာတစ်ခုနဲ့ကျွန်တော်ကိုဟုတ်ကဲ့ပါ။ဆုံးမ။တော့အဲ့ချိန်မှာကျွန်တော်တေလူမျိုးပါပဲတခါကျွန်တော်အရိုက်ခံရတယ်။ဟုတ်ကဲ့ပါ။ရိုက်ခံပြီးတော့လူတွေကကျွန်တော်စီကအလူချမ်းစီရအောင်။အင်းအင်း။လူချမ်းစီပြီးတော့အလူခံတဲ့အခါမှာကျွန်တော်ဆေးကိုရောက်သွားတယ်။ဟုတ်ကဲ့ပါ။ရောက်ပြီးကျွန်တော်ဒီခေါင်းတွေကျွန်တော်16ချက်လောက်ချုပ်ရတယ်။ဟုတ်ကဲ့ပါ။အဲ့ချိန်ဒီကျွန်တော်ကအရန်ကိုအဲ့လိုအချိန်တွေမှာကျွန်တော်ပြန်တတိယလာလေဘုရားခင်ဟုတ်ကဲ့ဘုရားခင်ခေါ်တဲ့အရာပေါ်မှာကျွန်တော်သစ္စာရှိရှိနဲ့ပြန်ပြီးတော့ထူဖို့အတွက်အရေးကြီးတယ်ဆိုတော့ကျွန်တော်နားလည်လာတယ်အဲ့ဒီစပြီးနောက်ပိုင်းမှာကျွန်တော်စီဝိုင်းလုပ်ပေမဲ့ကျွန်တော်ဘုရားအမှုတော်ကိုတာရွေးလှုပ်ဆောင်တာဟုတ်ကဲ့ပါဟုတ်ကဲ့ပါအဲကြောင့်လို့ကျွန်တော်အဲ့နောက်ပိုင်းမှာဆိုတော့ကျွန်တော်စဉ်းစားတဲ့ခါမှာ Jesus Ministry ဘုရားခင်ယေရှုခရစ်တော်ရဲ့လုပ်ငန်းဖြစ်တဲ့ဘုရားလုပ်ငန်းကိုကျွန်တော်လှုပ်ဆောင်ရမယ်ဆိုပြီးတော့ကျွန်တော်အဲ့ဒီမှာ
ไอ้สนับขึ้นมาได้โอเคป่ะที่ปรับพยาธิก็พอพยาธิคําเราเอามาซะพี่แล้วก็เลยลงไปเลยสรดดีมีกั่วด้วยแล้วพยาธิก็อายไปทาดาป่ะเนาะกะลีฤพอดาฤแล้วมีบ้าเมย์ด้วยเนี่ยอายตาบุญอยู่ยาได้ฮะป่ะเนาะโอเคป่ะไอ้ตัวอคุเฉยมาเราก็เราคุณน่ะที่ปัญญาใบเนี่ยปัดตะเปื้อนเลยเอาไปเนี่ยมาเรากะลีฤพอดาซองนี่ชื่อเลยไอ้พอดาซองมาชื่อได้กะลีฤของเราเงินๆตรงอ่ะကျွန်တော်ဆင်းရဲချွတ်တက်ခဲ့တယ်ဟုတ်ကဲ့အဲ့ဒီအချိန်မှာကျွန်တော်ကိုကုညီမဆားခဲ့တဲ့သူတွေလည်းရှိခဲ့တယ်ဟုတ်ကဲ့ပါအဲ့ဒီအရာကိုကျွန်တော်ပြန်သတိရတဲ့အခါမှာဘုရားသခင်ကျွန်တော်ကိုကောင်းကျင့်မင်္ဂလာပေးတဲ့အရာတွေဟုတ်ကဲ့ပါဘုရားအတွက်ပဲဖြစ်ရမယ်ဆိုတဲ့ဆန္ဒကိုဘုရားသခင်တွန့်တင်လာတယ်ဟုတ်ကဲ့ပါဒါပေမဲ့ကျွန်တော်ကလည်းအခုကျွန်တော်ပကံမှာပြန်ပြီးတော့ပေါ်လာဆောင်နေတယ်ဟုတ်ကဲ့ပါကလေးတရားဝန်းကျင်လောက်ရှိတယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါတွေကျွန်တော်တို့ပြန်ပြီးတော့ပညာရေးအမွေပြန်ပေးတယ်ပေါ့နော်ဟုတ်ကဲ့ပါပညာရေးအမွေပြန်ပေးနေသူတို့တွေလည်းဘုရားသခင်ကိုသိရှိနားလည်ခံစားပြီးငွေရတွေကလည်းဘုရားနဲ့အတူဆက်သွယ်မျိုးဆက်တဲ့အတ္တလိုက်လျှောက်တဲ့အတ္တရှိဖို့အတွက်အဲ့ဒါနဲ့ကျွန်တော်ကအဲ့မှာတစ်ခုလုပ်တယ်နောက်တစ်ခုကတော့တဝယ်မှာလည်းကျွန်တော်တို့အခုဒီနှစ်ကစပြီးတဝယ်မှာတဝယ် education center ဆိုတော့ကျွန်တော်အဲ့မှာ oral sound ကျွန်တော်လှုပ်ဆောင်နေတယ်အဲ့မှာတော့ကျောင်းသား60ကျော်လောက်တော့ရှိတယ်ဘလို့စဒီနှစ်ကစပြီဆိုတော့အခုကကြားတော့ဆိုရင်တော့ကိုယ်အတွက်တော့မပါမမချန်ထားဆိုโอเคပါကျွန်တော်တို့ကျေးဇူးတော်ပဲဘုရားခင်ပေးတဲ့ကောင်းကြီးမင်္ဂလာကတော့ဘုရားခင်နိုင်ငံအတွက်ဘုရားခင်ပြင်ဆင်ထားတယ်ဆိုတော့ကျွန်တော်ကတော့ဘုရားအတွက်ပဲအားလုံးကျွန်တော်ရှိတဲ့အရာကတော့ဘုရားအတွက်ပဲလို့ပဲကျွန်တော်ကစက္ကတ်ထားတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်လည်းအကုန်လုံးဘုရားနိုင်ငံတော်အတွက်ပဲပါဝင်ပါတယ်ကိုယ့်ရဲ့ဒီစင်ရဲတဲ့ဘဝကနေအခုအထိဘုရားချီးမြှောက်တဲ့အရာပေါ့နော်โอเคကိုယ်အနေနဲ့ကိုယ်ကတော့ချက်ကပါလေလို့ကိုယ်ကမြင်တယ်လဲအဓိကတော့ချက်ကတော့ကျွန်တော်ဘုရားသခင်ကလွယ်လို့ရှားမရှိဘူးပေါ့နော်ကျွန်တော်အနေနဲ့ကတော့အဲ့ဒီမယုံကြည်ခြင်းအပိုင်းမှာကျွန်တော်တို့တတ်တာတွေအရာခင်ဒုက္ခရောက်ပါမှာဘဝတွေကခြေနေမဲ့တဲ့ဘဝတွေကနေဘုရားသခင်ကိုယုံကြည်လာတဲ့အခါမှာဘုရားသခင်ကကျွန်တော်တို့မျှော်လင့်ခြင်းပေးတယ်ကျွန်တော်ယုံကြည်ခြင်းကနေကျွန်တော်တို့အတ္တတိုင်းမှာဘုရားကိုယုံကြည်တဲ့ကမှာကျွန်တော်မှမျှော်လင့်ခြင်းရှိလာတယ်။ဟာငါဘဝဒီလိုမဟုတ်ဘူး။ဘုရားသခင်ငါအတွက်ပြင်ဆင်ထားတဲ့အရာတွေရှိတယ်ဆိုတာကိုကောင်းကောင်းနားလည်တဲ့အခါမှာအဲ့ဒီမျှော်လင့်ခြင်းနဲ့ကျွန်တော်ဘုရားသခင်ကိုယုံကြည်ကိုးစားပြီးအသက်ရှင်တဲ့အခါမှာဟုတ်ကဲ့ပါ။ဘုရားသခင်ကအချိန်တန်တဲ့အခါကျတော့ကျွန်တော်တို့ကိုသူ့ရဲ့နေရာမှာပို့ဆောင်ပေးတယ်ဟုတ်ပဲ။အဓိကတော့ဘုရားဆိုတော့ဒီလူတိုင်းကတော့ခရိယန်တော်များများလည်းဘုရားကိုတော့ယုံတာပေါ့နော်။ဟုတ်ကဲ့။ဒါပေမဲ့တချို့လူလည်းကောင်းကြီးတွေမရကြဘူးမတိုးတက်ကြဘူးပေါ့နော်။ဟုတ်ကူမိုးဆက်ကြတော့သူခဏလေးနဲ့ဘုရားခင်ကဟိုအဲ့လိုတိချီမြောက်ကောင်းကြည့်ပေးတာကအဓိကတော့ဘုရားထထူချလို့ဖြစ်ပါဘာဟုတ်ကဲ့အဓိကကျွန်တော်ဟိုခရီးယံယုံကြည်သူတော်တော်များများကလည်းဘုရားကိုယုံကြည်ကြပါလေဟုတ်ကဲ့ပါဒါပေမဲ့ကျွန်တော်ပြန်စဉ်းစားကြည့်တယ်ကျွန်တော်နဲ့အတူတူအသက်ရှင်နေတဲ့တငယ်ချင်းတွေဟုတ်ကဲ့ပါခရီးယံတွေရှိပါဟုတ်ကဲ့ပါဒါတော့ကျွန်တော်စဉ်းစားတယ်ဘုရားသခင်ကျွန်တော်အတူတူရှိရတဲ့နဲ့တချို့ကျွန်တော်တငယ်ချင်းတွေပြန်တွေ့တဲ့အခါမှာသူတို့ကတော့အရင်အတိုင်းပဲတွေ့ရတယ်အေးဟုတ်ကဲ့ပါအဲ့ဒါကျွန်တော်ဘုရားသခင်မေးတယ်ကိုရောကျွန်တော်ဘာမှမဟုတ်တဲ့လူဖြစ်တယ်အေးဒါပေမဲ့ဘုရားသခင်ကအဲ့ဒီသူတို့နဲ့ကျွန်တော်နဲ့ခြားနာခြင်းကဘာကြောင့်လဲဟုတ်ကဲ့တကယ်တော့တငယ်ချင်းတွေလေဟုတ်ကဲ့ပါအရင်တော့အတူတူနေခဲ့တာပဲဟုတ်ကဲ့အတူတူမြောက်ကလာမှာနေတော့ကျွန်တော်နေခဲ့တဲ့တငယ်ချင်းတွေလည်းရှိဟုတ်ကဲ့ပါနောက်တခြားဒေသမှာနေတော့လည်းတငယ်ချင်းတွေရှိဟုတ်ကဲ့အဲ့ချိန်မှာဘုရားသခင်ကျွန်တော်ဘာပြောလဲဆိုတော့ဘုရားသခင်ကပဲကျွန်တော်ကိုကြီးစပြုတာမှန်တယ်ဒါပေမဲ့ခြားနာခြင်းကဘာလဲဆိုတော့ကျွန်တော်အသက်တာတွေကဘုရားသခင်အပေါ်မှာတရားရာဂိုင်းလုံးဒီအတ္တကိုစကတ်အနံအသက်ရှင်လိုက်လျှောက်ခြင်းကအရေးကြီးတယ်ဆိုတော့ကျွန်တော်တွေ့ရတယ်။အဲ့တော့ကျွန်တော်ရဲ့အတ္တမှာလည်းကျွန်တော်ဘုရားသခင်ကတုံ့တဲ့ခါမှာကျွန်တော်ခုနတသက်ခံတယ်လို့ပေါ့။အဲ့ဒီနှလုံးသားလေးကိုဘုရားရဲ့အလှူအိတ်ထဲကိုကျွန်တော်ထည့်လိုက်တဲ့အချိန်ကစပြီးကျွန်တော်အတ္တတော်မှာကျွန်တော်သိနေတာကဘုရားသခင်ကိုကျွန်တော်တရားရာဂိုင်းလုံးစကတ်အသက်ရှင်ခြင်းဆိုတော့အားလေးလာတယ်။အဲ့တော့ကျွန်တော်တွေကအဲ့လိုမျိုးတရားရာဂိုင်းလုံးစကတ်အသက်ရှင်ခြင်းလိုက်လျှောက်ခြင်းမရှိတဲ့ခါမှာဒီနေ့ခရိယံတော်တော်များများသည်ကျွန်တော်ရဲ့အတ္တထဲမှာကောင်းကြီးမင်္ဂလာတွေကိုခံစားသင့်ရတဲ့နဲ့ခံစားထရတဲ့နဲ့ကျွန်တော်ကအဲ့ဒီကောင်းကြီးမင်္ဂလာနဲ့လက်တကမ်းလေးမှာလွဲချော့သွားကြတယ်ဟုတ်ကဲ့ပါဒါကြောင့်မလို့ကျွန်တော်ကတော့အဓိကတော့ချက်အနေနဲ့ကတော့ဘုရားသခင်ကိုကျွန်တော်တို့ယုံကြည်ခြင်းနဲ့နှလုံးသားအကျွမ်းမဲ့နဲ့လှူပြီးတော့စက္ကပ်ပြီးတော့မှယာနှုံးပြည့်ဟုတ်ကဲ့ပါ။အတိုင်းလိုက်လျှောက်အသက်ရှင်ခြင်းကတော့အရန်အရေးကြီးတယ်လို့ပြောတယ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။နောက်ဆုံးအနေနဲ့ဒီဗီဒီယိုကြည့်တဲ့လူကိုပါများအတွေ့အားပေးခြင်းတည်းလေ။ကိုလိုဘဝတူတဲ့ဟာမျိုးလည်းရှိမှာပေါ့နော်။ဟုတ်ကဲ့ပါ။အဲ့တော့ကျွန်တော်လည်းကျွန်တော်ဒီမှာရှိတဲ့ဒီ YouTube ကိုကြည့်နေတဲ့သူတွေရော Facebook မှာပဲဖြစ်ဖြစ်ဒီမီဒီယာကနေကြည့်နေတဲ့သူတွေကိုကျွန်တော်ကတော့ခေါ်အားပေးခြင်းတာကကျွန်တော်ကိုကိုွယ်တဲ့ဘုရားသခင်ကအသက်ရှင်တဲ့ဘုရားဖြစ်တယ်။အာမင်။အသက်ရှင်ပြီးတော့မှသူဒီကျွန်တော်ကိုတစ်ခါတစ်ခါမှကျွန်တော်တွေကဒီအနောက်တိုင်းနေမှာဖြစ်အခုခင်မှာဖြစ်လူငယ်တွေကစံစာဖတ်တဲ့အခါမှာစံစာဒီအင်မတန်မှရိုးရှင်းတယ်ဟာဒါကတော့ငါတို့အတွက်သိ
စိတ်ဝင်စားစရာမကောင်းဘူးလို့ခံစားနေတဲ့နှလုံးသားတွေကိုဖယ်ရှားပြီးတော့အဲ့ဒီကျမ်းစာကအင်မတန်အသက်ရှင်တဲ့နှုတ်ကပတ်တော်ဖြစ်တယ်ဟုတ်ကဲ့ပါကျွန်တော်တတ်တာထဲမှာဒီဘုရားသခင်ကကျွန်တော်ကိုသူနဲ့အသက်ရှင်စေခြင်းတဲ့အချိန်မှာနှုတ်ကပတ်တော်ဖတ်ရွတ်ပြီးတော့အသက်တာကိုဘုရားသခင်လက်ထဲကိုယာနှုံးပြည့်ကျွန်တော်တို့စကပ်အနှံပြီးတော့တရားရခိုင်နှုံးနှလုံးသားအကျွမ်းမဲ့နဲ့ယုံကြည်စက္ကပ်အနံပြီးတော့လျှောက်အသက်ရှင်မယ်ဆိုရင်တော့ကျွန်တော်အသက်တာထဲမှာဘုရားခင်ကောင်းခြင်းမင်္ဂလာခံစားဖို့ဆိုတဲ့အရာကကျွန်တော်ပြောစရာကိုမလိုတော့ဟုတ်ကဲ့ပါဟုတ်ကဲ့ပါခင်လည်းပြောပါလေအာမင်ကျွန်တော်သူ့ကိုတရားခင်တော့စက္ကပ်မယ်ဆိုရင်ကျွန်တော်ကငွေကိုရှာပြီးငွေနောက်လိုက်ရမယ်သူတွေမဟုတ်တော့ဘဲနဲ့ဟုတ်ကဲ့ပါကောင်းခြင်းမင်္ဂလာတွေကကျွန်တော်နောက်ကိုဘလို့ပေးရမလဲလို့လာရောက်လာမှာဖြစ်တယ်ဟုတ်ကဲ့ပါဒါကြောင့်မလို့အလုံးကိုလည်းကျွန်တော်အနေနဲ့ပြောချင်တယ်ကျွန်တော်အသက်တာထဲမှာခစ်တေစနစ်တေတိုင်းမိကြီးတွေဘလို့ပြောင်းလဲပေမဲ့ကျွန်တော်မပြောင်းလဲပဲရှိရမယ့်အရာကတော့တရားရခိုင်နှုန်းထိုသခင်ခရစ်တော်ကိုစက္ကပ်အနံလျှောက်အသက်ရှင်ဖို့အရေးကြီးတယ်ဆိုတော့ခွာပေးခြင်းပါဟုတ်ကဲ့ပါဟုတ်ကဲ့ပါကိုမိုးဆက်ကိုဖျားတာရွေးအသုံးပြုပါစေယေရှုမြတ်တင်ပါဟုတ်ကဲ့ယေရှုတင်ပါလေယေရှုတင်ပါအာမင်အာမင်